ံကိုပြောတယ်နော်ကာယကံဝစီကံဟုတ်ကလားကိုယ်နဲ့အနိစ္စဆုံးပြီးတော့ပရိစ္ဆသမုပ္ပါလည်းပါတယ်ကံဆိုတော့သင်္ခါရကာယကံဝစီကံမနောကံဟောတပ္ပါဒေါသခတဲ့တော့အပြစ်တော့ကိုဟောကို့မှာအပြစ်ဘယ်လောက်ပြောက်တုံးအပြစ်ဘယ်လောက်ရှိတုံးအဲ့ဒါကိစ္စဟောတော့တန်ဃာတော့မဟုတ်သောတော့ဘာလို့ကတော့သူကတော့အပြစ်တွေနဲ့အောင်မတဲ့ဒီအပြစ်တွေနဲ့ဘယ်နဲ့တော့ကြအပြစ်ပြောက်သွားလို့ရှင်သူကသူတော့ပစ္စည်းကဗုဒ္ဓဖြစ်တာနဲ့ဘာနဲ့အဲသူလည်းဖြစ်တယ်သူအဲ့ဒီကမ္မန်တိတ်သွားတယ်အရင်ကကမ္မန်မတိဘူးငါလုတ်တယ်ကာယကံဝစီကံမနောကံငှက်ကလေးတွေလိမ့်ချိုးတယ်ခြေောက်ကလေးတွေချိုးထားတယ်တောင်ပံလေးတွေချိုးထားတယ်ဖြတ်ထားတယ်မပြနိုင်အောင်လို့အတက်ကတော့ရှင်းနေတယ်နေစာဒုက္ခအနတ္တနဲ့အဲ့လိုအတက်မွေးရတာတွေရှိတယ်အဲဒီကကြီးတို့လည်းမွေးကြဘူးလို့ပြောလို့မရဘူးငါတွေမုတ်ဆိုးတွေတော်မိတစ်ချက်မုတ်ဆိုးတသက်တက်တော်မိသွားမရှို့လိုက်နဲ့ရှို့လိုက်ရင်အဲ့ဒါပိုးကုန်တယ်ဗျာအကုန်သေးကုန်လာပဲမုတ်ဆိုးတသက်လောက်တာနဲ့တော်မိကိုရှက်ဆက်လွတ်လိုက်တာနဲ့အတူတူပဲတက်တော်မိတွေကျဲပွားပြီးတော့ဒီခါလဲတော်မိတွေလောင်လာအခုရေနောင်ချောင်းကဥယျဝရအဲ့ဒါဖြစ်တာဟာအဲ့ဒီတော်မိလောင်လာနဲ့ဟာခက်ကလေးတွေတေပိုးကောင်လေးတွေအားသူရှိရင်သေးသေးကုန်ရတာဟိုတော်မူကလည်းပြွန်းနဲ့ကိုင်းနေလောင်တာအဲ့ဒါလောင်တဲ့သူရှိကအာဒါရင်မြင်သားနဲ့ပဲအဲ့ဒါရှူရဲ့လုတ်လိုက်တာအဲ့ဒါလိုကာယကံကိုစီကံမနောကံမုတ်ဆိုးကြီးရဲ့အခုလီမာလာကြီးတဲ့ဒီခါရဲဟိုရင်တော့ကတော့မုတ်ဆိုးတွေပေါ်တယ်ကိုရင်ခက်ကခုခက်ကတော့တန်ငါးတွေဂျပန်တွေကမှမုတ်ဆိုးတွေပေါ်တယ်တန်ငါးတွေပေါ်တယ်တခါတည်းတမောကြီးနဲ့ဟိုဝေလာငါးကြီးတွေမှအကြီးကြီးတွေခါတည်းမြတ်တနက်ကြီးတွေနဲ့တခါတည်းကျိုးကြီးတွေထူကြတာဟိုသွားဆိုင်တာပဲဟာယုံလိုက်တာအဖွာကဒီမှာငါးမြားတဲ့လူကဖော့တုံးတယ်သူတို့ကပေပါကြီးတွေတုံးလိုက်တာဟာပေပါကြီးကိုအောက်ထဲဆွဲသွားလို့မြုပ်သွားတာလက်ကြီးဟာလက်ကြီးအားတော့ကြယုံမောတော့မှဒုက္ခတွေတမုန်းနာကပ်ပြီးတော့အိဋ္ဌာတွေဒုက္ခတွေမကြောက်ဘူးလားကြောက်သလားဒါပေမဲ့ဟိုအဝင်းရဲနဲ့ပတ်သက်လာလို့ရှိရင်ခရုဆက်ရတယ်တောတပါတို့မဖြစ်လို့ရှိရင်ကိုအနဲ့နာမခံဘူးကိုအနဲ့နာခံမှဌာနတွေပါလေတိလတွေကဖြစ်တယ်အဲဘာဏတိပါဒါကအဲ့တော့များတယ်အခုတော့ဘုရားဘာသာတိုင်းပြည်လည်းဖြစ်နေတယ်ဘာဏတိပါဒါတွေတိတ်မများဘူးအဲ့လိုပဲဟိုအောက်ပိုင်းကျတော့များတယ်အာဒိနာဌာနကာမေတုမိစ္ဆာအဲ့ဓာတွေနဲ့ဟိုတောတာပန်နေနဲ့လည်းကြိုက်တယ်မူတာဝါဒာတောတပန်ဆိုတာမလုတ်ဘူးမူတာဝါဒာပိသုဏဝါစာဆိုအနာဂံနေမလုတ်ဘူးဟိုပရုဒ္ဒဝါစာလေးကျန်းတန်းနေတာဒေါတာမတွက်ဘူးအဲ့လိုဒါတော့ကာယကံဝစီကံဆိုလို့ရှိရင်ဒေါတာမထွက်ဘူးဆိုလို့ရှိရင်ထွက်စရာရှိလို့မထွက်ဘူးဆိုရင်ဒါဖြစ်နေတာသိနေကိုယ့်ကိုသိရတယ်တရားဒါကြောင့်တန်တိတိကောအေဟိပတိကောအဂါလီကောအိဗတိကောဩဘာနေကောပစ္စတံဝိရိယဘောဝဉ္ညူဟိအဲ့ဒီဟာကတရားကိုတိုင်းနဲ့ပေတံခေါ်တယ်အဲ့ဒီက6ပါးရှိလို့ရှိရင်တရားရှိတယ်မတတ်တော့ဘူးမခိုးတော့ဘူးဟမ်အဲ့လိုမလိန်တော့ဘူးအယောင်းဝယ်တွေဘာတွေမှလည်းအဲ့ဟာတွေနဲ့အဲ့ဟာတွေဂယုဆိုင်ပြီးတော့အရိယာဖြစ်လို့ရှိလို့ရှိရင်အဲ့ဒီကံနေစင်ကြယ်တယ်အဲ့စင်ကြယ်မှအရိယာဖြစ်တယ်ကံစင်ကြယ်တယ်ဆိုအရိယာဖြစ်ကြရောကိုကိုကိုသူကကဆဲအောင်လို့မဆဲခြင်းဘူးဟမ်အဲ့လိုဟာဒီခံနိုင်တယ်တိခံနိုင်တယ်ဆိုလို့ရှိရင်အရိယာဖြစ်ပြီးအရိယာဖြစ်လို့ရှိရင်နောက်ဘဝမကူးတော့ဘူးအဲ့လိုဟာမျိုးဒါကြောင့်က
ကာယကံဝစီကံမနောကံတပ္ပဒေါသခတိနာပြစ်တို့ကိုဆိုတို့ဗုဒ္ဓဘာသာမို့လို့နည်းနည်းအဝါပြုနေတဲ့ဂျပန်ပြည်ရောက်လို့ရှိရင်ငါတွေအစိမ့်စားလိုက်တာဟာပြတ်တော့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 ရင်တို့လည်းအရှင်ထဲလိုက်တာနှိမ့်စားကောင်ဒုက္ခကောင်အသက်ရှိတယ်လို့မမှတ်ဘူးအဲ့ဒါပါဏခေါ်တယ်လေရှူတာလည်းပါဏပဲအာနာပါဏထွက်လေဝင်လေရှိလို့ရှိရင်အသက်ရှိတယ်ဒါကြီးတော့အာနာပါနာခေါ်တယ်ထွက်လေဝင်လေအဲ့ဒါရှိအသက်ရှိတယ်ထွက်သက်ဝင်သက်နဲ့အဲ့လိုခေါ်တယ်အဲလူတွေအလူတွေကောင်ဖြစ်လို့ရှိရင်အသက်မရှိတော့ဘူးအဲကိုယ့်အကိုဆင်ရရတဲ့အဲ့ဒါပါနာတိပါဒအဲ့ဒီပါနာကြီးကိုအသက်ရှူနေတာကိုမရှူနိုင်အောင်လုပ်တယ်ရင်အဲ့ဒါတေတာပဲအဲ့ပါနာတိပါဒပဲအဲ့ဒီများပြီးတော့နိစ္စဒုက္ခအနတ္တနဲ့ဆိုတော့ကာယကံဝစီကံမနောကံအာပါဏတိပါဒဆိုတာသိတယ်အာဒိနဒါနကာမိတုမိစ္ဆာစာရအဲအဲ့ဒါလေးလောက်ရှားရှိလို့မလောက်ဘူးမလောက်ဖက်နေနိုင်တယ်အဲ့လိုဆိုရင်ဝေရမဏိအာတိလအခုကအရိယာတိလမလုတော့ဘူးအဲ့လိုအရိယာဆိုတာဖြူစင်ကောင်းမြတ်တဲ့အရိယာဖြစ်တယ်အဲ့လိုအရိယာဖြစ်သွားတဲ့ဆိုရောသားသွားတယ်မလိမ်ဘူးဂလိန်ကချက်မလုတော့ဘူးအဲ့ဒါလိုကိုယ်စိတ်ကိုတည်သွားတယ်ကိုယ်ကံကိုပေါ့ကာယကံဝစီကံမနောကံတပ်ပါဆိုခါးတော့အပြစ်တွေပျောက်သွားတယ်အပြစ်တွေပြောက်သွားပြီဆိုဘာမှလုပ်ဆရာမလိုတော့ဘူးပါဏတိပါဒလည်းမရှိဘူးအာရဏဒါနလည်းမရှိကာမိတုမိစ္ဆာစာလည်းမရှိဘူးမှုဒါဝါဒလည်းမရှိဘူးပိသနာဝါစာဖရုဒ္ဓဝါစာလည်းမရှိဘူးတံဖပ္ပလာပါလည်းမရှိဘူးအဲအတုရက်ကနောက်ဆုံးကတံဖပ္ပလာပါနောက်ဆုံးအဲရအရဟံရဟနာဖြစ်တယ်တံဖပ္ပလာပါပင်လည်းရှောင်းအပြင်ဖြစ်နေမပြောနဲ့ဟောနောက်ဘောကဝါနာအထုံတွေလွတ်ပါလို့ရှိရင်အဲ့ဒါပြောတတ်တယ်အဲ့လိုဂရုစိုက်အဲကိုယ်ကာယကံဝစီကံပြီးတော့မနောကံကာယကံနဲ့ဝစီကံကတိတာတဲ့အပြင်ထွက်တယ်မနောကံကအပြင်မထွက်ဘူးမနောကံကအဘိဇာဆိုတာကာမဂုဏ်လှုပ်ရှင်တာတွေဘာတွေညာတွေခေါ်တယ်ကာမေတုတွေဘာတွေအဲ့ဒါတွေရှိရင်အဘိဓါရှိရင်လှုပ်ရှင်တယ်လှုပ်တယ်အဲလှုပ်လို့ရှိရင်အဲ့ဒါကျူးလွန်တယ်အဲကံကိုကျူးလွန်တဲ့ဟာကိုကံကျူးလွန်တယ်လို့ခေါ်တယ်လှုပ်ရှင်တာကတော့တဏှာခေါ်တယ်ကျူးလွန်တာကကံခေါ်တယ်အဲတဏှာရှိပြီနဲ့မကျူးလွန်ရင်ဒါကိစ္စမရှိသေးဘူးအဲကျူးလွန်မှသူကကံကမှအပြစ်ဖြစ်သွားတာကိုမနောကံတပ္ပဒေါသခတိန်တော့အပြစ်ဆိုကျိုးလွန်မှာအပြစ်ဖြစ်တယ်မကျိုးလွန်ရင်အပြစ်မဖြစ်သေးဘူးအဲ့လိုခွဲခြားရတယ်ဟောကကျိုးလွန်ခြင်းတယ်အဲ့ဒါရတာအဘိဇ္ဇာမနောကံအဲ့လိုကိုဝင်တဲ့ကိုသိရတယ်ဝင်တဲ့ဘာလုပ်ခြင်းနဲ့ညာလုပ်ခြင်းနဲ့အဲ့ဒါကိုဝင်တဲ့ဖြစ်တာကိုသိအဲ့ကိုဝင်တဲ့ကဖြစ်တာကမနောကံခေါ်တယ်ပါဇက်ကဖြစ်တာကဝစီကံခေါ်တယ်ကိုကြီးကလက်ကြီးကလှုပ်တာကကာယကံခေါ်တယ်ကိုကြီးရောလက်ကြီးရောလှုပ်တာအဲဒီကာယကံဝစီကံမနောကံဝစီကံနဲ့ကာယကံကတော့တိတယ်ဒါတော့မှတခါတည်းဟိုတခါတခါရောင်းရောင်းသွားတတ်တယ်လှုပ်နေရရှိရင်အဲမနောကံကတော့ကိုမနောကံကတော့တတိထားရတယ်မနောကံကလှုပ်ရှင်တယ်အဲ့ဒါအဘိဇာခေါ်တယ်လောဘခေါ်တယ်ဇဘဒစိတ်ဆိုးတယ်ဒေါသစိတ်ဆိုးတယ်လူချင်းကိုစိတ်မဆိုးနဲ့လူကိုစိတ်ဆိုးတတ်တယ်စိတ်မဆိုးနဲ့အဲ့လိုမခံပြင်းနဲ့ခံပြင်းတယ်အဲ့ဒါမခံပြင်းဘူးဆိုရင်အရိယာဖြစ်တယ်ကိုယ်ကိုယ်ကိုတိတိတာတဲ့လားမနောကံတပ္ပဒေါသတပ္ပဒေါသနဲ့ဆိုခတိန်သောအပြစ်ကိုပျောက်ပါစေချင်မှာပျောက်ပလားပျောက်ပြီးခုတည်းတရားတွေဘာတွေနာတယ်
มันขันไปไหนเวลาขันไหนเนี่ยฮะโอ้เนี่ยงานนี้มันตัวบุเนี่ยงานนี้ตัวฮะมันขันยังได้บุมันขันยังได้ยังท้อตาสีได้ป่านเอ้ามันน้อกันแต่ว่ากูก็ดีอ่ะเอริกมันน้อกันงาลุถึงได้เอ้าคันงาเนี่ยถึงได้คันเนี่ยงาเนี่ยจะช้าสีลูกเอริกอะไรเลยค่อยค่อยดีตัวมันเลยคันเนี่ยงาเนี่ยกูกายกันลาลาจีอ่ะไปดูจีรงไปดูลาจีรงงาลาได้แล้วมาเพียบูลาการแน่งงานเนี่ยเอ็ดเลยเอ็ดเลยการแน่งงานเนี่ยมาดูบุรุษกล้วยบีส่วนเอร่าเตียยาเด้งาจีอ่ะบาจีรงเที่ยที่อ่ะบาการรงเอ็ดเลยกูซีซีกูพี่อ๋อเนี่ยท่างานเนี่ยการเนี่ยดูเดล่าငါကဘာတော့ကိလေသာဝတ်ငါကဘာဝတ်တော့ကံကဘာဝတ်တော့ငါနဲ့ကံနဲ့နော်ကံကဝစီကံနော်ခုလာတာတွေပြောတာတွေနော်ငါပါတယ်ထိုင်တာတွေဂရုစိုက်ဟုတ်ကဲ့လားအောင်မာမာဆရာကခွဲပြနေတာအဲ့ဒီလိုကွဲပြီဆိုလို့ရှိရင်အရိယာဖြစ်တယ်မကွဲလို့ရှိလို့ရှိရင်ငါပါနေတယ်ထိုင်တာဘယ်သူကြီးတော့ဘလူထိုင်တုံးထိုင်နေတဲ့စိတ်ကြောင့်ထိုင်တာမဟုတ်ဘူးလားအဲအဲ့လိုတီမာတော့ငါထိုင်နေလို့မလုံနဲ့တော့အဲ့ဒါကာယကံဥသိကမနောကံနဲ့မှငါမပါဘူးလားပါသလားအဲမနောကံနဲ့ငါဟာအဲ့ဒီဝစီတွေကာယတွေမရောက်လို့ရှိရင်အဲ့ဒါတောတာဖြစ်တယ်ဒီအလွယ်ဆုံးအလွယ်ဆုံးတရားကိုဒီကားနဲ့ပထမတန်းလုံနေတာအောင်မှာအဲ့ဒါတော့မသိသေးဘူးစကားပြောတာဘလူပြောတော့ဝစီကံကပြောသလားငါကပြောသလားဝစီကံကပြောတာအဲ့ဒါငါပြောတယ်လို့မထင်ဘူးလားအဲထင်ရင်တက္ကရာဒိဋ္ဌိရှိရငါပြောတယ်လို့မထင်ဝစီကံကပြောချင်တာကဘာတော့ကိလေသာဝေတဏှာဟုတ်ကဲ့လားပြောတာကဘယ်လိုတော့အဲ့လိုကွဲရလားအောင်မှာအဲ့ဒါကွဲရင်ဘာသာလမ်းဖြစ်တယ်ကွဲအောင်ပြောနေတာกายกังวสีกังมโนกังโสเป็นเนตลอดแน่ๆแต่หาดิไอ้เนี่ยแน่ๆราดิโกคาติเปี่ยวตัวเองอภิเปี่ยวตัวเองอริยาဖြစ်တယ်อริยาဖြစ်အောင်กูလုပ်อริยาဖြစ်มาอริยาติสสารุขอเลยไอ้นี่กามวาระอริยาติสสารกังကိုกฤษัยยะได้ไอ้นี่กังก็ไม่ลุกขึ้นบุไม่ลุกขึ้นอ่ะบรรดุไม่ลุกขึ้นตรงเปียวซังငါမလုချင်ဘူးလို့မရှိဘူးလားအောင်မငါမရှိတော့မလုချင်ဘူးပေါ့အတိတ်ပဲကတော်တော်လေးနေတဲ့ဟာအောင်မအဲ့ဒီအလုထဲမှာပါနေတယ်ဒကမာကြီးတို့နေတာထိုင်တာလည်းမပါဘူးလားသောဇံကာယကံပြီးတော့ကောဝစီယပြီးတော့ကောမောဟအဲ့ဒီသုံးခုသာဆိုပေးနေဒကမာကြီးတို့တည်တာကကာယကံတည်တယ်ဝစီကံတည်တယ်မနောကံကြတော့မတည်ဘူးမနောကံကြတော့ငါဖြစ်သွားပြီဖြစ်မှာပေါ့သူကကိုကမိစ္ဆာဒိဋ္ဌိကြီးပါတာမပါဘူးလားပါသလားမိစ္ဆာဒိဋ္ဌိကဘာကံတော့အဲမနောကံကြီးကသူကကိလေသာကြီးရဲ့မဟုတ်လားအဲဒကမာကြီးတို့ဝင်ထဲမှာကိလေသာကြီးရဲ့ရှိတယ်မနောကံနဲ့မရှိဘူးလားရှိပါဘူးမိစ္ဆာဒိဋ္ဌိကဘာတော့မနောကံအဘိဇ္ဇာကဘာတော့မနောကံပြာပါဒကဘာတော့အဲ့ဒါတရေကိုကဘာတော့လောဘကလည်းဘာတော့တဏှာကိလေသာပဲပြာပါဒလည်းဘာတော့ကိလေသာမိစ္ဆာတတိကဘာတော့အဲကိလေသာကြီးကမနောကံဖြစ်နေတယ်အဲ့ဒီမနောကံကြီးကိုမနောကံကြီးကိုကိလေသာမဖြစ်အောင်လုပ်ပြရတာခုဘာမှလို့တော့ကိုကိုကိုကိလေသာတော့လည်းသိသေးလားမသိတာသူရဲ့တတိကိလေသာမှလည်းမသိဘူးငါကြီးလည်းသိနေမသိဘူးလားငါမပါဘူးလားပါသလားပြောစမ်းကိုကိုကိုမှကြည်မိစ္ဆာဒိဋ္ဌိအဲ့ဒါဘာတော့မနောကံမှာကိလေသာမပါဘူးလားအဲ့အဲ့ဒါဂရုစိုက်ရဲ့ဒီဖွင့်တာမနောကံမနောကံကိလေသာဝဲဟုတ်ကဲ့လားအဘိဇ္ဇာဆိုတာလောဘအဘိဇ္ဇာကဘာတော့
လောဘကဘာတော့မနောကံလည်းဖြစ်တဲ့လောကိလေသာကိုလည်းဖြစ်တယ်သူကဝိနဝေဘာဝတော့မနောကမှာဝိပနဝရှိတော့ကဲသိရလားရင်တော့ကမသိပါဘူးမသိတော့မသိတာအဝိဇ္ဇာပဲဘယ်ကလာသိလိမ့်မလို့မမဟန်ကြီးမဟန်တုံးကြီးတွေလုံနေတာဟန်တုံးကြီးရဲ့ဟန်မလုံနဲ့ဟေးကံပြုတ်အောင်ကြိုးစားကြဆိုဟန်တုံးကြီးတွေလုံနေတပတ်ကြီးတွေပါကြီးအဲယောက်ျားကြီးကလည်းကိုဟန်တုံးကြီးတွေဟာခေါင်းလေးများတက်လိုက်တာပြုတ်လိုက်တာဟန်မလုံဘူးလားမလုံပါဘူးဗျာအဲဟန်မလုံကြနဲ့ဟေးစောစမ်းဟန်မလုံကြနဲ့ကံပြုတ်ကံပြုတ်ပါဗျာကံကကမနောကံကြီးကတော့ဒီကတော့လူကြီးကအကုန်ပြုတ်သွားတယ်အရိယာပြင်းပြုတ်တယ်ဒါကြောင့်အရိယာကဘာလို့ဘယ်လိုလုံးမှဖြစ်ဆုံးလို့ဆိုတော့ဒီကမိစ္ဆာဒိဋ္ဌိဆိုတမာဒိဋ္ဌိနဲ့လုံးရတယ်တမာဒိဋ္ဌိဆိုရင်ကမိစ္ဆာဒိဋ္ဌိရှိသေးလားရှိပါဘူးဗျာအပိစ္ဆာကဘာဖြစ်သေးတော့အနပိစ္ဆာဖြစ်သွားအပိစ္ဆာကဘာဖြစ်သွားတော့အဲ့ဒါကြောင့်ပြောနေတာပြဘာဒကဘာဖြစ်သွားတော့အဲတမာဒိဋ္ဌိလို့ဆိုပဲလို့ဆိုတာအဲ့ဒီဟာကိုပြောတာမိစ္ဆာဒိဋ္ဌိတော့ဟာလို့မရှိအောင်အဲ့ဒီနဲ့ကအရိယာမဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဘုရားပထမဒါဖြစ်သွားပြီအဲ့ဒါဒါမြဲပဲရှိဟုတ်ကလားတမာဒိဋ္ဌိဒါမြဲဟုတ်လားမြည်စီမာပฏิပ္ပရာမြည်စီမာပฏิပ္ပရာပြီးတော့ကောတမာဒိဋ္ဌိနာမြည်ရောဘုရားပြီးတော့ကောသုခေနိညာနာကေနိဥပါဒါယပိညာယသဘောဒါယပိညာနာယသဘောတိအဲဓမ္မစကြာကတာဝန်ခံထားတယ်နိဗ္ဗာန်ဖို့ဖြစ်တယ်ဥပါဒမာယလည်းငြင်းချမ်းဖို့လည်းဖြစ်ပါတယ်မဟုတ်ဘူးလားကဲသူဟာဒါမြစ္စည်းမပฏิပဒါတဲ့အဲ့ဒါမြစ္စည်းမပฏิပဒါဆိုတော့အဟွာတော့ဒွေးမေအန္တအန္တနှစ်ပါးတော့မကတ်ရဘူးဟုတ်ကဲ့လားအဲအန္တနှစ်ပါးမကတ်ရဘူးနောက်ကဖို့လည်းခူးဆိုင်အဲတမာဒိဋ္ဌိတမာဒိဋ္ဌိနဲ့ဟိုသတိပဲပဲပဲဒါမှမိစ္ဆာဒိဋ္ဌိကခေါင်းထဲမှာရင်ပတ်ထဲမှာလွှမ်းမိုးတယ်ဘယ်လိုလွှမ်းမိုးအဲအဲ့ဒါကြောင့်ဩဃလို့ခေါ်မိစ္ဆာဒိဋ္ဌောဃဆိုလိုက်စမ်းဒိဋ္ဌောဃအဲအဲ့ဒါမလွှမ်းမိုးဘူးလားလွှမ်းမိုးပါဘူးအဲဆိုကဆိုတာစာစောမဟုတ်ဘူးကိုတကယ်ကြိုက်အောင်လုပ်ရမယ်ဓမ္မတိတယ်တို့မလို့မတိဘူးကိုဘဒုလွှမ်းမိုးနေတဲ့တုံးဘဒုအုတ်ချုပ်တဲ့တုံးအုတ်ချုပ်တယ်ဒိဋ္ဌိလည်းလွှမ်းမိုးတယ်အုတ်ချုပ်တယ်ဟုတ်ကလားပြီးတော့ဗျာပါဒကောအုတ်ချုပ်တယ်သူကလည်းကာကွယ်တယ်ပေါ်တော့ဒီဒေါသမရှိရင်သူတို့ကတည်းကနှိမ့်ဆက်သွားမှာပေါ်တယ်ဘာပေါ်ညာပေါ်တယ်မဟုတ်ဘူးလားတော်တာလေးတော့ရှိအောင်မာနေပါနဲ့ကိုကိုအားပေးသေးတယ်မပေးဘူးလားပေးပါအဲ့ဒါပြအဲ့ဒါတန်ရောစင်ခေါ်တယ်ဘာခေါ်လဲတန်ရောစင်တော်တာနဲ့မကင်းအောင်လို့သူကလှုပ်ပေးထားတာထိပ်ပေါက်ခေါင်းကွယ်သွားတာပေါ့ခေါင်းကွယ်သွားတော့ဘာပဲခံလဲဘယ်တော့ခံနိုင်တော့ထိပ်ပေါက်ခေါင်းကွယ်ခံနိုင်တယ်နောက်တစ်ခါကျတော့လည်းအဖြတ်ခံနိုင်တယ်လို့ဆိုပြီးသွားတာပဲတော်တာတာမထွက်နဲ့အနာခံရနာဖြစ်တယ်ဟုတ်ကလားတော့ဟောပုံနာမထေကြီးမဟာပုံပေါ့စုလည်းပုံမဟုတ်လားဒီကအဖွာကရန်ကုန်ကဟိုကဘာပါဟိုဖရာတနကုန်ဆန်တော်တဲလာတဲ့ဒကာကြီးတွေလေအဲဓမ္မဒါနဲ့ပါဠိကဟိုကစုလည်းပုံနဲ့မဟာပုံကကြောင်းဖြောက်ဖို့တဲလာတယ်တက်တဲလာတယ်လူတွေစုလပုံနဲ့မဟာပုံကဘာတဲသရုံဒီကတပုဒ္ဒနဲ့ဗာလိကကဘာတဲလာသရုံအဲ့ဒါသူတို့တကားတွေတကားတွေတော်တော်ကြီးကျယ်တဲ့တကားတွေမဟာပုံကဟန်းဖြစ်သွားတယ်ဟန်းဖြစ်သွားတော့ကိုဟိုပြန်မလိုက်တော့ဘူးမင်းသွားနေဆိုပြီးတော့ညီကိုပြန်လွတ်လိုက်တယ်လဲနေတယ်ကြည့်ကြည့်နေဒီကရှစ်စကောင်းကနေသွားတာဟိုဘက်ကုန်းလန်းကသွားတာဘင်္ဂလားဒေ့ရှ်ကိုလေကိုင်းကြောင်းတော်ရာကအဲ့ဒါလမ်းရှိလိမ့်မယ်အဲ့ဒါဘယ်လန်းကရခိုင်ရိုးမကတက်ပြီးတော့ဟိုဘက်သွားပြီးတော့ဟိုဘင်္ဂလားဒေ့ရှ်တမှုမှရှိတယ်ဂျပန်နေတက်တယ်လမ်းသိရလား
အဲတမှုကဒီကတည်းကပုခုရောပေါက်ခံခေါ်ကနေပြီးတော့တက်တဲ့ကလေးချင်းတောင်ဟောပါအဲ့နာမှာတမှုရှိတယ်ဟိုကစစ်တကောင်းလို့ဘာလို့ရှိတယ်အဲ့ဒီကနေပြီးတော့အင်မတာအဟွာသွားရတာပေါ့ဖရားရှိတယ်အဟွာဆိုတော့ခုအခုဖရားဘူးသွားတဲ့လူတွေစီတော့မိဂရာဝုံတို့ဘာလို့ပေါ့မဟုတ်ဘူးလားအဲဒီတော့ဒီတော့ကတော့အဟွာရှိသေးတယ်ဗုဒ္ဓခရာပဲရှိသေးတယ်ဖရားဒီသဗ္ဗုဒ္ဓနဲ့ပါဠိကသွားတော့ဆရုထတတ္ထာရှိနေတယ်။ဟောကဖျားဖြစ်ပြီးမဟာဘုံသွားတာကအဲ့လိုပဲလဲနေတယ်ပဲ။အဲ့လိုပဲလမ်းပြတဲ့လူနေနဲ့ရောက်သွားပြီးတော့အဲ့ဒီသူကြဒွေဝစီကမခေါ်မဟုတ်တော့ဘူးအခုကာယကံသောဇံကာယကံဝစီကံမနောကံသဗ္ဗဒေါသခရင်းအပြည့်တော်ကိုပြောက်ပါစေခြင်းကြောင့်ငါဘုရားယတနာတရားယတနာတန်ခါယတနာယတနာများသုံးပါတော့ကိုအယောအသေးအလဲမြလက်အုံမောရွယ်ချစ်ခေါ်ပါ၏ချစ်ခေါ်တဲ့ကြွားကြောင့်အပယ်လေးပါကတ်သုံးပါအဲ့ဒီဟာတွေရအဲ့ဒီဟာတွေရနေဒီကမရသေးဘူးဟုတ်ကရနေပြီတန်ဃာရောပေါ်နေပြီအဲ့ဒီပြောက်အောင်ဆိုတော့ဒကာကြီးကပြောက်အောင်ဘယ်လိုကြံတော့အာအဲ့ဒါဖះပြောလိုက်တာမှတရားဟုတ်တရားခုတော်ပြောတော့ညံသွားတယ်ဟုတ်ကလားဘယ်လိုမှမကြံဘူးအဲ့ဒါရှိတာကောင်းတယ်မကောင်းဘူးလားကောင်းသလားအဘိဇာရှိမကောင်းဘူးလားမကောင်းပါဘူးအာဗျာပါဒတွေရောမိစ္ဆာပြဘာရတွေရောမိစ္ဆာဒိဋ္ဌိနဲ့ပေါင်းတင်မနေရဘူးလားပေါင်းတယ်ပါဗျာအဲဒကာကြီးတို့အဲ့လိုနေရတယ်ဟာအဲ့ဒါတွေကြောင့်ကတ်သုံးပါးတွေဖြစ်တယ်ဘာဖြစ်တော့ကတ်သုံးပါးတွေဆိုအစာရှာတာကကတ်သုံးပါးတွေမကောင်းဘူးသူ့လည်းမရှိကိုယ်လည်းမရှိဘဲနဲ့သေုံမှရှိတော့တယ်မဟုတ်လားသူ့ရှိလို့ရှင်နည်းနည်းပေးတာသေးတယ်တော့အဟွာတော့မင်းကတထဲကြီးတွေတော့မှအဲအဲ့ဒါကြီးတခါတွေ့တယ်အခုလဲခေကောင်းပြီဆိုရင်80လောက်ကြီးတခါလာတွေ့တယ်မင်းမလားနာကဲ့တို့ငငယ်တော့ဘာမှမတွေ့ဘူးတို့ငငယ်တော့ဘာမှမတွေ့ဘူးနည်းနည်းလဲလဲကြီးတော့မှဒီပန့်ခေတ္တဖြစ်လာတော့အဲ့ဒီခေတ္တဖြစ်ပြလာတယ်လူတွေတေးတာတွေဘာတွေတတ်တာတွေကြီးလို့မကောင်းရှုလို့မကောင်းလေရေတဲ့မျောတာတွေအဲ့ဒါဘာကံနေတော့အဲ့ဒါဒီနေ့ကတ်သုံးမှမဖြစ်ဘူးလားဖြစ်ပါရဲ့ဗျာတတ်တယ်ဆိုရင်ဘာကံတော့တတ်တယ်ဗျာတတ်ထန္တရကပဲစာရှားတယ်ဆိုဘာကတော့ဗျာတတ်တယ်တော့ဘယ်နောက်ဘယ်နဲ့လို့အလုလုမလို့အလုလုခြေရောက်သွားရင်လည်းလိုက်လူဘယ်နဲ့လို့လုလုမလို့လဲသွားရင်လည်းနွားတွေဆွဲသွားဘယ်နဲ့လို့လုမလို့ဘာကတော့တတ်ထန္တရကပြီးတော့ကဒုဗိကန္တရကအရင်တစ်ခုဖြစ်ရင်တစ်ခုဖြစ်တယ်ပြီးတော့ဘာကတ်ရှိတယ်တော့အဲယောဂါတွေတော့ထွက်တယ်အခုမြင်လားတုတ်ကိုရက်ကပတုတ်ကိုရက်ကဘာကဖြစ်တာနဲ့တကဘာလုံးဖြစ်တယ်အဲ့လိုဖြစ်ဖြစ်လာတယ်အဲ့ဒါဘာပါတယ်တော့ကတ်သုံးပါသောဇံအပယ်လေးပါအပယ်လေးပါကတ်သုံးပါကတ်သုံးပါအရှင်ဖះကထူးထူးဆန်းဆန်းနေပြောရိုးအဲ့ဒီအယောဂါတွေကအရင်ရှိတယ်ပြီးတော့ဘယ်ကလာတော့အဲ့ဒီကတ်သုံးပါးကြီးကာယကဒီအဲ့ဒီကလာလာကတ်သုံးပါးဘယ်ကလာတော့ကာယကအဲ့ဒါကလာမနောကံကြီးကစိုးနေပြီတဲ့ကဲဓာကြီးကိုင်ပြီးတော့ကာယကံကမခုတ်ဘူးလားဝစီကံကတော့မဆဲဘူးလားဆဲပါတယ်မနောကံကြီးကလည်းခြားဟာနဲ့မတိုက်တွန်းဘူးလားတယောက်နဲ့တယောက်ကလူလူချင်းတွေ့အဲ့လိုဖြစ်ကုန်နဲ့အပယ်လေးပါအပယ်လေးပါကတ်သုံးပါကတ်သုံးပါရပြည့်ရှိပါရပြည့်ရှိပါရန်သူရန်သူမျိုး၅ပါးရန်သူ၅ပါးအဲ့ဒါဘယ်ကလာတော့အခုထဆဲလိုက်ရင်အခုရန်သူမျိုး၅ပါးချက်ချင်းဖြစ်သွားတယ်အဲ့ဒါဘာလို့ကြောင့်ဖြစ်သတော့ကတ်သုံးပါကြောင့်ဖြစ်တယ်အဲ့ဒါတွေကိုတခါတည်းကိုအလေးမပြုဘူးကံတုံးမကောင်းမှအရိယာဖြစ်မှာပုံမှန်ကြမ်းတမ်းတဲ့
ဆဲနဲ့ထူရင်ဆဲလို့ဆဲလို့ရှိရင်ဘယ်နဲ့လောက်မလုံးဒီမှာကြီးတော့ဆဲရင်ဘယ်နဲ့လောက်မှာပြန်ဆဲမှာမဟုတ်ဘူးလားမှန်ပါဒီမှာကြီးတော့ဆဲရင်ဘယ်နဲ့လောက်မှာပြန်ဆဲမှာပဲဒီကကြီးတော့လည်းဒီလိုပဲဟောအောင်ခဲနဲ့သာပြည့်သေးတာဆောဆောင်ခဲနဲ့သာပြည့်သေးတာဒုံနဲ့မှမရိုက်သေးပဲနဲ့ဒုံနဲ့မှမရိုက်သေးပဲနဲ့ဒုံနဲ့ရောရိုက်ပြီกว่าတဲ့ဘယ်နဲ့လည်းမဒုံနဲ့ဒုံနဲ့သာရိုက်သေးတာဒုံနဲ့သာရိုက်သေးတာဓာတ်နဲ့မှမခုတ်သေးပဲနဲ့ဓာတ်နဲ့မှမခုတ်သေးပဲပဝင်းကျင်ကိုအတိမှားတယ်တဲ့ပဝင်းကျင်ကိုဘာတွေတော့ပဝင်းကျင်အတိမှားတာပါတို့ကိုအစကဟိုဒီလိုတိမှားမတိလို့ရင်ပဝင်းကျင်ပဝင်းကျင်နဲ့ဆောဆောပဲဆောလိုက်စမ်းပဝင်းကျင်ပဝင်းကျင်ကဘာတွေတော့ကဲအာယု၅ပါးဆိုတာဘာတွေတော့ယူပါရောအဲအဲ့ဒါတွေပါဒါတွေကပရမတ်ဖြစ်သွားတယ်ယူပါရုံတွေကိုပဝင်းကျင်တို့ခေါ်တော့ပညာဖြစ်မသွားဘူးလားဖြစ်သွားပါဗျာအဲ့ဒီပညာကိုဆွဲပြီးအာရမဏအတို့ဥပနိတိယတို့ဆိုတာအဲ့ဒီဟာဖြစ်ပစ္စည်းဖြစ်တာဟုတ်ကလားမှန်ပါဗျာအဲအဲ့ဒါကိုပြောနေရင်ဉာဏ်နဲ့ကြားလိုက်မယ်အဲ့ဒီအခုအဲ့ဒီကာတပ္ပဒေါသတပ္ပဒေါသခတိန်တော်ပြစ်တော်ကိုခတိန်တော်ပြစ်တော်ကိုပျောက်ပါစေခြင်းကျိုးငါပျောက်ပါစေခြင်းကျိုးငါအဲ့တော့ဒီကမိစ္ဆာဒိဋ္ဌိဆိုတော့တမာဒိဋ္ဌိနဲ့ခံထားရမယ်တမာဒိဋ္ဌိတမာဒိဋ္ဌိကသစ္စာ၄ပါးတမာဒိဋ္ဌိကဘာတော့သစ္စာ၄ပါးသစ္စာ၄ပါးကိုမပြောဘဲနဲ့သိရတဲ့ဟာမျိုးတမာဒိဋ္ဌိဆိုသစ္စာ၄ပါးစောစောင်းတမာဒိဋ္ဌိဆိုသစ္စာ၄ပါးအဲဒကာကြီးကမြတ်စွာဘုရားကသစ္စာရှာတယ်မဟုတ်လားမှန်ပါဗျာဝိညာဏံယုတ်နဲ့ဇာတိစရာမရဏကအတူတူနော်မှန်ပါဗျာဝိပါကဝတ်တယ်ဘာဝတ်တော့ဝိပါကဝတ်ပါဗျာဝိညာဏံယုတ်နဲ့ဇာတိစရာမရဏအတူတူပဲအဲ့ဒါတို့မမြဲတာသိပဲဇာတိစရာမရဏသောပဲအမဝိညာဉ်လည်းမမြဲဘူးနားကကြားတာမြဲလားမမြဲပါဘူးနှာခေါင်းကနာနာမြဲသလားမမြဲပါဘူးရှားကစားတာမြဲသလားမမြဲပါဘူးအကိုကကြံတာမြဲသလားမမြဲပါဘူးအဲ့ဒါဇာတိစရာမရဏခေနေနာဇာတိစရာမရဏကိုယူသဖြင့်ဇာတိစရာမရဏကိုယူသဖြင့်ဝိညာဏာတိဖလားပြင်စကံဝိညာဏာတိဖလားပြင်စကံဝိညာဉ်ဆိုင်သောအကျိုး၅ပါးကိုလေဝိညာဉ်ဆိုင်သောအကျိုး၅ပါးကိုခဲတပန် UIE အဲတင်းညိုဆရာကပြောတာအတူတူပဲတဲ့ဝိညာဏယုတ်နဲ့ဇာတိစာမရဏနဲ့ဟုတ်ကလားမှန်ပါဗျာအဝိဇ္ဇာကဘာဝေတုံသင်္ခါရကဘာဝေတုံဝိညာဏယုတ်ကဘာဝေတုံဒကမာကြီးတို့လည်းမရှိဘူးလားရှိပါတယ်ဗျာကမ္မဝတ်တွေလည်းရှိတာပဲအဲ့ဒီဟာလည်းပရိသတ်သမုပ္ပါလည်းရှိတာပဲမဟုတ်လားမှန်ပါဗျာအဲ့ဒီရှိတာတွေကိုငါလို့မမှတ်ဘူးလားမှန်ပါဗျာအဲ့ဒါကိုတက္ကာယခေါ်တယ်ရှိတာတွေကိုငါလို့မှတ်တော့တက္ကာယခေါ်တာပေါ့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒီဟာတွေရှိတာတွေကိုအဲ့ဒီအဝိဇ္ဇာရေကဘာဝတ်တုံသင်္ခါရကဘာဝတ်တုံမျက်စိတွေနားတွေကဘာဝတ်တုံအဲ့ဒီဝတ်တုံးပါကိုအနတ္တလို့လုံးလိုက်ရတယ်ဝတ်တုံးမှာပါတော့ပဋိစ္စသမုပ္ပါဒ်ကြီးကိုဒကာကြီးတို့ကအတ္တလုံနေတာဟောဒီတော့တက္ကရာဖြစ်တော့တာပေါ့နော်ပဋိစ္စသမုပ္ပါဒ်ကြီးအနတ္တလုံနေတော့ဘာရှိသေးတော့ဝတ်တုံးမှာအနတ္တဆိုလိုက်စမ်းဝတ်တုံးမှာအနတ္တအဲ့ဒါတွေပဲရှိတာပဲမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကလောကုတ္တရာစလိုက်တာပဲဟုတ်ကဲ့လားမှန်ပါဗျာဝတ်တုံးမှာအနတ္တဆိုတာလောကုတ္တရာစလိုက်တာပဲအဲ့ဒီမှာဒကာကြီးအနတ္တထဲမှာဒကာကြီးတို့ပါကြလားပါပါဗျာကဲဒုက္ခသစ္စာပဲဖြစ်တော့တယ်ဘာဖြစ်စာဖြစ်တာလဲဒကာကြီးတို့မဟုတ်ဘူးဒုက္ခသစ္စာပဲဖြစ်တာတမှုတရားနဲ့ဒုက္ခပဲဖြစ်တော့တယ်ဒါတော့တမာဒိဋ္ဌိတမာဒိဋ္ဌိနဲ့ပွားလိုက်တဲ့ခါကျတော့မဂ္ဂသစ္စာမဖြစ်ဘူးလားဖြစ်ပါဗျာအဲမဂ္ဂပုသ္တစာဖြစ်တော့အဲ့ဒီဝတ္တုံမကြီးရှိသေးလားရှိပါဗျာဝတ္တုံမမရှိတာဘာသစ္စာတော့ဖြစ်ပါဗျာဝတ္တုံမှာမရှိတာဘာသစ္စာတော့ဘူးဗျာ။အဲဝတ္တုံမှာရှိတာဘာသစ္စာတော့ဒုက္ခ။ရှိတာဘာကြောင့်ရှိသလုံး။အဲတမှုတရားနဲ့ဒုက္ခရှိတယ်။အဲမက်ကရှိရင်ဘာရှိသလုံး။အဲသစ္စာလေးပဲရောက်မသွားဘူးလား။ရောက်ပါဗျာ။အဲအဲ့ဒီရောက်သွားတာဟာကိုဓတနာလို့ခေါ်တယ်။ဟုတ်လား။ဓတနာတံပရာယ။ဓတနာတံပရာယ။
သတ္တနာနှင့်ပြည့်စုံသောသတ္တနာနှင့်ပြည့်စုံသောပုဂ္ဂိုလ်အားပုဂ္ဂိုလ်အားတရောတုမကုံသောတရောတုမကုံသောပါရုံတရားသူဓမ္မာတရားသူဓမ္မာတရောတုမကုံသောတရောတုမကုံသောဓမ္မာတရားတော်ကိုဓမ္မာတရားတော်ကိုဓမ္မာတန်ရောစဉ်တရားတော်ကိုဓမ္မာတရားစဉ်တရားတော်ကိုအဲတရောအဝါသွားတက္ကရာဒိဋ္ဌိဝိသိကိစီတင်းစာတက္ကရာဒိဋ္ဌိဝိသိကိစာ၎င်းတိလပ္ပတာပရမတာပိတိလပ္ပတာပရမတာတန်ရောစေ၎င်းဣတိဤသောတယောတုမကုံသောဓမ္မတရားတို့ကိုသိတာပဲစွာကုန်သည်ဟောတိဖြစ်ကုန်၏အဲ့ဒီဓမ္မဒိဋ္ဌိလေပေါ်လာတဲ့ခါမှာအဲ့ဒီဟာတွေပဲသွားတယ်တဲ့ဟုတ်တယ်တရားသူဓမ္မရှိတာဘုသဟဝတ္တာသဟဝတ္တာသဒ္ဒနာတံပရာယသဒ္ဒနာတံပရာယတရားသူဓမ္မရှိတာဘွန်းတီတရားသူဓမ္မရှိတာဘွန်းတီတက္ကရာဒိဋ္ဌိဝိသိကိစီတင်းစာတက္ကရာဒိဋ္ဌိဝိသိကိစီတင်းစာတိလပ္ပတံဝါပိတိလပ္ပတံဝါပိသရုဟာပါယိစာဝိပါမုံတော်သရုဟာပါယိစာဝိပါမုံတော်စေသာပိဌာနဏီအပပကာတုံသီလံမိတံကေဣတံမိတံကေယတနံပဏိတံဣတေနသစ္ဆေနာသုထိဟောတုအဲဒသနာတံပရာယဒသနာနှင့်ပြည့်စုံခြင်းငှံသဟာဝတကဝသာလင်အတ္တထိုယောဂီပုဂ္ဂိုလ်အားတက္ကရာဒိဋ္ဌိဝိသိကိစီတင်းစာတက္ကရာဒိဋ္ဌိဝိသိကိစာလည်းကောင်းတိလပ္ပတဝါပိတိလပ္ပတပရမတာလီကောင်းဣတိဤသောတယောတုမကုံတော်ဓမ္မတန်ရောစဉ်တရားတော်ကိုစေတာပဲစွာကုန်သည်ဒီဖြစ်ကုန်ဤအာယတုဓမ္မစီတာဘုန်းတက်ကရတေဝစီနေနာတရားပရံဝါယရတိကိဉ္စီအိဇာဝိပမုတ်တော်အာလေးပါတော့အပေတို့မာလီလွတ်ဤအာအပေလေးပါအဲ့ဒီမှာလွတ်သွားတယ်တမာဒိဋ္ဌိပေါ်တော့မှလွတ်သွားတယ်ဒါကြောင့်တမာဒိဋ္ဌိသောသောပေးလို့ပြောတာဟုတ်ကဲ့လားမှန်ပါဗျာတမာဒိဋ္ဌိမဟုတ်ရင်ဝင်တဲ့ကဘာတော့မရှိတော့ဘူးအဲတမာဒိဋ္ဌိဆိုတာအဲ့ဒီမိစ္ဆာဒိဋ္ဌိမရှိတော့ငါသူမရှိတော့ဘူးဟုတ်ကဲ့လားမှန်ပါဗျာအဘိဇ္ဇာရောဗျာပါဒာရောမရှိတော့ဘူးမှန်ပါဗျာအဲတမာဒိဋ္ဌိနဲ့တမာသင်္ကပ္ပဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါကကာယကံကိုယ်စီကမနှောကနေကောက်ွားတယ်အတ္တဘဒေါသမဖြစ်တော့ဘူးဟုတ်ကဲ့လားမှန်ပါဗျာအမြဲတမ်းရှိနေအမြဲတမ်းမဖြစ်တော့ဘူးရောင်ရင်ဝဲရင်လုံရင်ကင်ရင်ဟုတ်ကဲ့လားမှန်ပါဗျာတမာဒိဋ္ဌိတမာတေကပါတိဆိုပေတဲ့တမာဝါစာတမာကမ္မဒတမာဇီဝဒါလည်းတီလာတွေတဲ့အဲ့တီလာတွေကပွားရတဲ့တီလာတွေတဲ့ဗာတိလာတော်ဘူးပွားရတယ်ဗျာအဲမကသစ္ဆံမကသစ္ဆံဘဝတပန်းတိမေဘိခဝေပြီးတော့ကောကတည်းကအခုပွားရမယ်ဆိုတာကရှေးဆုံးမတည်ဘူးတဲ့အခုမှတည်တယ်တဲ့ဟုတ်ကလားအဲ့ဒါဖရာဘာဟောအခုအခုဘုရားကရာဖရာဖူးသွားတာနဲ့အဲ့ဒါနဲ့ဒီကပို့ကောင်းတာဟုတ်ကလားမှန်ပါဗျာပြီးတော့အဲ့ဒီဟာကိုအဲ့လိုပွားလို့ချင်းဘာပွားပြီဗလားလို့ဆိုတော့မှဟောအဝါကဟောမိစ္ဆာတိတ်တွေကမရှိဘူးမိစ္ဆာတိတ်တွေကမရှိသလားမရှိတော့မငြိမ်းဘူးလားဟာဟိုကတိပယ်မိစ္ဆာတိတ်တွေကတိပယ်လိုက်တာဟုတ်ကလားအဲ့ဒါပယ်လိုက်တာကောတမှုတရားတစ္ဆံပဟာတာပန္တိမေဘိခဝေတမှုတရားတစ္ဆံပဟာတာပန္တိမေဘိခဝေပုပ္ပေနာမတိသခောတာပါတိညာနာဥဒ္ဒပါတိညာနာဥဒ္ဒပါတိဝိသောတမှုရာတင်ဆောင်ပဲတော့ငြိမ်းမတော်ဘူးလားငြိမ်းတော်တော့မျက်စိကြီးကအေးမတော်ဘူးလားအဲ့ဒါနိဗ္ဗာန်ခေါ်တယ်တမှုရာတင်ဆောင်ပဲလိုက်တော့ငြိမ်းပြီးအေးသွားတယ်မ
好不啦？哎啦，那帮好的，哎啦，哎，你有啦？这三，这是噶的班的，没被扣诶。有啦，这三，这三，没扣的被扣诶。宝贝，宝贝，那你的名字没在扣？ဆာတမကမ္ပန္တတမာဇီဝကအဲ့ဒါပွားရတယ်ဟာတဲ့အဲ့ဒါပွားလို့ပွားပြီးဒကမာကြီးတို့ဒကာကြီးမှာအပေလေးပါးကတုံးမရပ်ပြီးရှိပါဝိပတိတရား၄ပါးတော့မရောက်တော့ဘူးတဲ့ပြီးတော့မှမတရားဖို့တရားဆိုတာကကိလေသာတွေမရှိတာကိုမတရားဖို့တရားနိဗ္ဗာန်တရားကိုရပါလို့ဤအရှင်ဖရာဆိုတာအဲ့ဒါခေါ်တယ်တဲ့ကဲတော့ကြောင့်ဆိုသာဓုသာဓုသာဓု